Yeah, I'll be wrong. See the magic. ကုလိုမျိုးပုံပုံပြရွေးပြကြရရာဒါရောက်ဒီစုပြပြရတဲ့အတွက်လည်းအများကြီးဝတ်တာပါရှင်
you.